Then do don't have a be in the batter do they be in Gagan Georgi Bo. Low the mialo do you like to see Bobet and Tony Yarding and Muebo. Then do the ways are local, low guy need it. So Gila told you Babe Bo. Georgi, hello, do you like now, chef? Just see it and they are leaning yo. เดี๋ยวก็เทมาบอซีชีเดตะเทจีมาตะมีนี่ยอมชีเดเพื่อนสนิทยอมเมสิจาที่มวยดิมองไปซีโบชีแกจาเปียววันนูซีเทียล่ะเบ้งาเลโอตูเบ้งซาแม้ไม่ติดหรอกว่ะอกโหลงมาแท่ได้เลยอ๋อเปียวไม่แท่หรอกวันนูซีเทียบาเนาะโหไม่เห็นอ่ะวันนูซีไม่แท่กูอ่ะบาแท่อ่ะไม่เห็นเฮ้ยเมียเต็บเปียวลงยาได้ก่อนบ่เนาะเดี๋ยวดีเบ้โหลงแจ่งจริงๆเนี่ยอสิทธิ์ดิคัดไล่งาบ่ไม่ปัดนี่มาซูโล Wow! So many healers! Long time no eat ไอ้เมย์เองดีเลยเว้ยนายงานจ้างมาเป็นเนี่ยสรุปดิโลမြန်မာအင်းနေကိုမစတာကြောက်ရွံ့မှာလားအဲကြောင့်ဖိုးဝေရလေးဖြစ်သွားအောင်တကူတကစာရန်နေတောင်းဝေထားတာတော့ကိုကြီး Thank you bro ဒါလည်းကိုကြီးမစားရင်စီးလေးပါကြီးတောက်ထားအောင်နော်စားစီးဟုတ်ဝမ်ပိတ်စီးလေးကိုကြီးရဲ့ဝမ်ပိတ်စီး For what ကိုကြီးရနိုင်ငံသားမနေရာကြာပြီမလားအဲ့တော့ကျွန်တော်ဒီကမြန်မာနိုင်ငံအစားစားရကိုကြီးပိုင်လက်တော်တော့ပဲအဆက်အတက်မလဲအဲ့ကြောင့်စားပြီးဝမ်ရှော့မှာဆိုလို့ဝမ်ပိတ်သေးတောက်လို့ပြောတာဟာ Thank you bro. Hey guys, me no ngan jamai be tha no na tait saka nyai yo jo nga sa soi sa la oh the tech swae swae oh no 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 no
โอเคโอเคโอเควุ้ยอู้ววุ้ยละซะเลยซนน่ะดิกองပြောတော့มาခေါင်းเนี่ยဝင်လာဟိုအဆက်ဟမ်းတဲ့တော့ကြောင့်ဝမ်းနေပါရှော့နေတယ်ဘာကဘယ်သဆာရောမယ်ဟမ်ကြောက်ရှင်ရဲ့ကောင်မင်းရဲ့ကြောက်ခုကြီးရဲ့ကောင်နာလိုက်တာနာလိုက်တာအုံးမလီမလီဒီတော့မှာမလီမလီမလီဟာတီးကြည့်နာဟိုတနေ့ကောင်အိမ်သားလေးကိုဝင်လိုက်ထွက်လိုက်ဘာကြီးလုပ်နာအိုးအိမ်သားလေးဝင်มาတယ်ဆိုမှာဘာလို့ออกมาတော့အိမ်သားတက်နေတာဗောတီးရဲ့ဟုတ်ပါလားအိမ်သားလေးဝင်ပြီးခီတီနဲ့ဖုန်းသားခိုးပြောနေရမလားဟာဘယ်ရတာဖုန်းခိုးပြောออกมาတော့တေးနေနေနေတယ်ဟာပြောချင်ပါပဲအပြင်းမတော့ပြောလိုက်ပါဗောဩအပြင်းမတော့ပြောမှာဗောဟုတ်လားဩစကားအပြင်းပြောတာပါတည်ရဲ့ဟဲ့ကဲအဲ့ဒါထားပါအောင်အိမ်သားတို့ကလည်းဝင်ထွက်လို့လားဘာကြီးလုပ်နေအိမ်သားထဲမှာဩဝမ်းရှုံးနေလို့ဟောဝမ်းရှုံးနေလားဟောဘာကြီးဆိုင်လို့လဲဟမ်ဘာကြီးဆိုင်လို့လဲလို့ဩစားရတော့အဆုံးပါပဲမင်းမနေပါနဲ့တော့ဒီမှာဘာကြီးနားရတယ်ကြားတယ်ဟဲ့ဆိုလေဝမ်းရှုံးမှန်မှန်တည်ရင်တခါလေးစီးလေးကြိုတောက်ထားပါလား။အိုးဘသူကတော့ဝမ်းရှုံးမှန်မှန်ကြိုတိမှာတော့တည်ရင်ဘာရီပြောနေရတော့။အော်အဲ့လိုပြောမှာမဟုတ်ဘူးလေ။ဟိုဝမ်းရှုံးနေတာတတ်တာအောင်စီးလေးနဲ့ကြိုတောက်ထားပါလားလို့အဲ့လိုသဘောကိုပြောတာ။ဘယ်မှာဘယ်မှာတောက်လိုက်ပါမယ်။ဟိုတတ်ကောတတ်တာရလား။နည်းနည်းတော့တတ်တာပါလေ။တတ်တာဆိုလည်းပြီးရပဲ။ဟိုတည်မီးစရာရှိလို့။မောင်မင်းလို့လေမေးလေ။ဟိုဝင်းရတူနှစ်ပတ်လေးဆိုဗနဲ့နှစ်ကိုပြောရတယ်။ဒီကဘာလို့မလုပ်လဲ။ဟောဟိုခုနကဒီနေ့ကဟိုလက်ထက်တုံးကလက်ထက်စာချုပ်မှာပဲလက်မှတ်ထိုးပြီးတော့ယူထားတာလေ။မင်းကလက်ခဏမဆောင်ရအောင်မလား။အဲ့တော့ဒီကစဉ်းစားနေရဟိုငွေရတုနှစ်ပတ်လေလောက်ဆိုရင်ဟိုမင်းကလက်ခဏပြန်ဆောင်ရင်ကောင်းမလားလို့။အဲ့လည်းမစိုးပါဘူး။ကောင်းပါလေ။ငွေရတုက25နည်း25နည်း။ဟုတ်ဒါဆိုဟို150ဆိုရော။ရွှေရတုပေါ့။ရွှေရတုခုနစနေမှာလေဆိုရောစင်ရတူဟုတ်လားစင်ရတူအာနေ190ဆိုရောတင်းညာရတူတင်းညာရတူနော်
အဲ့ရွေကြောင်မှာတော့စောင်းမနေတော့တခါလေးတင်းငယ်ရသွားတော့အာမရတော့ငါလည်းတော့တင်းငယ်ရှိတင်းငယ်ပဲတင်းငယ်ကိုသွားမှာလေငါကတော့တုတ်ထလိုက်မယ်နော်တုတ်ထလိုက်မယ်အိမ်သားနဲ့မမတွေ့ဘူးပြီးမှတွေ့အောင်မယ်哦哦，你弄得好难的。哦，哈，胡总，白凤娘那也凶多呢，你没搞吗？我玩多呢啊！玩多呢，玩多呢，怎么进来？我弟跟你妈妈多呢多，哎，哪一码多？你不得，你不讲。啊，弟啊嘞，我不多了，跟你妈妈多嘛嘞，他妈白哪比玩小了，玩多呢，你不晓得啊？哦。ဆိုလည်းဘာလို့မျက်နှာရရှုံတော့နေလဲဝမ်းတော့မျက်နှာတော့မှာမဟုတ်ကဲ့တီးရဲ့ကို့လာစားမနေလဲကွာဘသူကတော့မျက်နှာရရသွားပါလေပြီးအောက်ကသွားတာပေါ့အောက်ကဘိုင်းနာတို့မျက်နှာရှုံမယ်ကွာတီးရလေကွာဘိုင်းလုံးမင်းနော်ကိုစောမဟုတ်တော့မဟုတ်သေးဘူးနော်ဟိုအိမ်မှာဟိုဟင်းနေဆိုလို့ရှင်လဲတိတ်ချာချက်ထားတာဟိုအတန်းကားတွေဆိုလို့ရှင်လဲတိတ်ချာစေးထားအတီးရတွေလဲအတီးကိုလည်းတိတ်ချာစေးထားတာမကိုသောမမပြောပြင်မှာဘသူနဲ့ဘာတွေတွားပြီးခုံးစားနေရလဲ။ဟိုတီရတယ်ကွာကိုဘေးသွားတာမြဲတီတွေ့ဘူးလို့လေ။အိမ်မှာပဲတနေကုန်လို့ရှိနေဟာယူ။အဲ့ဆို delivery နဲ့မှာပြီးဘာတွေခုံးစားနေရလဲ။ဘာမှမမစားပါဘူးကွာတကယ်။အာဆိုဘာလို့အာကိုမအာထွက်သွားမယ်။ကိုတယောက်လဲရှော့တာမဟုတ်အောင်ကြော်ကြီးလဲရှော့နေတယ်။ကြော်ကြီးလဲဝင်ရှော့နေ။အာတိပီကိုကျော်ကြီးဝင်းရှော့လို့ကိုစော်လိုက်ပြန်ပြီးဝင်းရှော့လို့ဩတီရဲ့ဒီကောင်ရှော့လိုက်ကိုကလိုက်ပြီးရှော့เสียလားဒီကောင်နဲ့ကိုနဲ့လည်းငင်းငယ်ရနေဘာမှပြိုင်စရာမလိုတော့ဘူးဟာကိုဘာလို့ဝင်းရှော့လဲခဏခဏဘက်ကတော့တက်လာပြီအာတီမင်းမရတော့ဟိုအခုဟိုလမ်းနေမှာလေဝမ်းပိတ်စေးလေးမြင်တော့ပြီပါကွာနော်ကိုတော့မရတော့ကိုတော့မရအောင်လည်းဒီကောင်တော့ဖြစ်နေပြီအာအင်္ဂလိပ်စီလားဗမာစီလားအင်္ဂလိပ်ဗောတီးရဲ့ဟိုအင်္ဂလိပ်စီဆိုရင်လေဟိုဆက်စီလားတလုံးချင်းစီလားဩတလုံးချင်းစီပဲဖြစ်ဆက်ပြောပြအစင်ပြရဝယ်ခဲ့ကွာတီးရဲ့မရတော့ဘူးသူကဟိုမတည့်စီရှိလားဩကျတော့တီးရလွယ်အကုန်တည့်တယ်ဝယ်လဲပါဆိုပါပဲဩဘလို့ဖြစ်တော့ဟိုဝမ်းတော့အရေးသွားရလားအဖက်တီးသွားဟာဝမ်းတော့ပါဆိုအရေးဗောဘိုင်းမင်းညာလည်းတီးရဲ့တပါဘိုက်ကရစ်တာတမျိုးတီးရတမျိုးဟာတို့ကပဲဩကိုတော့ဟိုဘာလဲဟိုဘာရောက်နေသွားတယ်ဘာရောက်နေလားတီးရလားတီးရင်အိမ်ထဲလိုက်ရှိနော်ရေကိုဆွဲပေးထားတာဒီမှာတော့ပေနေပြီလားမသိဘူးတော့တော့မယ်နော်ညစ်မှတ်တယ်ဟောလေမင်းမသိရမှာဗောဗာစီဝဲရမယ်စိတ်မောင်တက်ဆော်ကားလေဝဲဘူးဟိုညီမလေးတို့ကိုကျော်တို့မရှိတော့ဘူးဗာအရေးကြီးကိစ္စပြောစရာရှိရလဲအေးငါတို့မိသားစုကိစ္စတွေမှာနင်တို့လင်နေဝင်မပါသေးနဲ့ဝင်လည်းမဆွတ်ဖတ်သေးနဲ့ I don't like ဟုတ်အေးfather ရရှိရတဲ့နောက်ပိုင်းငါအသားကြီးဆုံးဆိုတော့ father ရဲ့ပိုင်ဆိုင်များအရာတွေအားလုံးငါအားလုံး arrangement လုပ်တယ်စီမံခန့်ခွဲပိုင်ခွင့်ရှိရဆိုတာသူနားလည်တာရှင်းရှင်းပြောရရင်ငါဒီ hotel ကိုဦးစီးမယ် okay ကိုကြီးက hotel ဘယ်လိုဦးစီးမှာလဲခုမနေလည်းမပြောပါညီမလေးတို့ okay ခုမနေလည်းပြောဆိုလို့ငါပြောမယ်ငါဒီ hotel ကိုယူမယ်ရောင်းမယ်တို့ညီမနေရာမှာအိမ်နဲ့ခြံကိုမျှယူမယ် okayကိုကိုရမလို့ဒီဟိုတယ်ကိုရောင်းပါလေဒီဟိုတယ်ကတော့ဝင်းဝေးကြီးကောင်းနေတာဟုတ်အဲ့ငါမသိဘူးเนาะဒီနိုင်ငံမှာနေရ is so hot ငါရမ်းပူတယ်အဲ့တော့ငါ international ကိုငါပြန်ဘိုးမယ်ရှင်းရှင်းပြောရလို့ရှိရင်ငါရတဲ့ရတဲ့တာကိုယူပြီးတော့ငါပြန်ဘိုးရမယ်ကွာ is okay ခုလိုမျိုးကိုရမပွင့်လင်းပြောတော့လေညီမလေးတို့ဘက်ကလည်းပွင့်လင်းပြန်ပြောရမှာပေါ့ဟုတ်ဒီမဲ့ကိုကြီးကိုကြီးနဲ့ဖေးကြီးရဲ့အမွေတပြားမှမဆိုင်ဘူးWhy? ဖေးကြီးရှိစဉ်ကလာရေးကညီမလေးတို့နှစ်ယောက်ကိုတက်သေးပြီးယူဖိုင်နဲ့တကွာတယောက်တကွာအမေပေးထားတယ်။Wait. တက်သေးဗီဒီယိုဖိုင် What? ငါနားမလဲဘူး။ငါလည်းသားပဲလေ။ငါရတဲ့ရလိုက်တာရမှာပေါ့။ဟုတ်တယ်။ကိုကြီးအဲ့လိုမျိုးတွေလက်မဆိုးလို့ညီမလေးတို့မြတ်ကိုအနိုင်ကျင့်ပါဆိုလို့ဖေးကြီးကသူရှိကြတယ်ဟာ။သူ့ကိုသူဗီဒီယိုရိုက်ပြီးတော့တက်သေးနေထားခဲ့တာ။ Wait, wait, အဲ့ဗီဒီယို Wait. ပြမယ်ကိုကြီးပြမယ်။ကိုယ်ကိုဒီစာညီမလေးကရှင်းကျင်နေကြတယ်။
ကိုကျော်ရှိမှရှင်းရင်ကိုကြီးရှက်ကွဲသွားမှာဆိုတော့ညီမလေးကမရှင်းသေးတာအဲ့တော့ကိုကြီးကအဲ့ဗီဒီယိုဖိုင်ကိုကြည့်ချင်တယ်ဆိုရင်ပြမယ်မိုင်းပြလိုက်ပြလိုက်ကိုကြီးလည်းကြည့်ချင်နေပြီပြရရမှာပေါ့ရော့ကိုကကိုပလေးလုပ်ကြည့်ကြည့်ပိုင်းဆိုင်နဲ့များအရာတွေနဲ့မင်းနဲ့မတန်းအဲ့တော့မင်းကတပြားတော့မပေးနိုင်ဘူးကွာအေးမင်းညီမနှစ်ယောက်ကိုလည်းမင်းအနိုင်ကျင့်မှုမစိုးစားနဲ့ငါတမလုံးကနေကြည့်နေပါဟေးဟိုအဲ့လိုကြည့်နေရင်ဘာမှလုပ်လို့မရဘူးတခါရဲ့ရှေ့နေခေါ်ပြီးတော့အမွေဖြတ်လိုက်အေးအေးအမင်းကြားတယ်နော်မင်းညီမတွေကတော့မင်းကိုဘယ်တော့စိတ်နာနေပြီလဲဆိုတာအေးမင်းထိုင်တဲ့မင်းကခံပြီးတော့အေးအမလုံးကြီးပြူးမနေနဲ့လက်တွေတုံမနေနဲ့ကျင်းတယ်နော်မြင်ပြီနော်ဟိုးနော်နော်နော်ငါအဲ့တော့လောကလက်မခံနိုင်ဟာလက်မခံလို့မရဘူးလေကိုကြီးရဲ့ဖေးကြီးကိုယ်တိုင်ပြောထားတဲ့ဟာဝေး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 နင်အဲ့ကိစ္စကဥပဒေနဲ့ပြင်ရှင်းမယ်မျိုးဘာမှမပြောနဲ့โอเคကောင်းပြီညာညေခွက်တွေလားရှိတာဗောဗျာရှိတာဗောဂျင်းနေမဟုတ်ဘူးနော်လုံးဝအမှန်ကန်နေပြီကျွန်တော်ရောင်းနေပြေခွက်တွေကဂျင်းနေဆိုလို့ရှင်ကျွန်တော်တကယ်ကြီးခေါင်းလိုက်ရခွဲလိုက်ဗျာ။နော်။ပြောမင်းခေါင်းမင်းပြောနေ။စိတ်ချစမ်းပါ။ကျွန်တော်မနှက်ပြန်လိုက်ပြမယ်ဗျာ။နော်။လက်ပဲလိုက်ပြမယ်။လုံးဝကြိုက်စရာမစိတ်ချစမ်းပါ။တကယ်လို့ကျွန်တော်ပြောတဲ့တိုင်းမဟုတ်ဘူးဆိုရင်ဒီမှာကျောင်းတကယ်ကြီးလဲပဲလာဖြက်လိုက်။လက်ဆေးပေးလိုက်မယ်။နော်။မင်းလဲပဲမင်းကျော်လေး။ဗျာ။ဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်ကဲ့ဟုတ်ကဲ့။ပြောမင်းဘာဖြစ်လဲ။ဟာ။ဟေ့ရောမင်းခေါင်းရခွဲဆိုတော့မင်းခေါင်းမင်းပြောလေကွာ။ဟာမင်းငါတို့ကပွဲစားတယ်ဆိုတော့ဒီလိုပဲပြောရတာပဲလေကွာဟာလဲဆင်းပေးမယ်ဆိုတော့မင်းလည်းပဲဆင်းပေးလိုက်လေဘာလို့မင်းငါလာခေါင်းလာရောက်နေပါဟာမင်းကလည်းကွာမင်းနဲ့ကလည်းအတူတူပဲလေကွာဝေစားမြစားတယ်လေတကယ်တည်းဖြစ်တာမှမဟုတ်တာယူမင်းကလည်းဝေစားမစားဝေစားမစားပေါ့ကွာမင်းခေါင်းမင်းပြောပေါ့ကွာမင်းငါလာပြောတာဘာဖြစ်လို့ဒါလည်းပြောတာမလို့လေခေါင်းမရောက်လေကွာမင်းခေါင်းလာရောက်ဟဲ့လေမင်းတို့ဒီမှာဘာလုပ်နေကြလဲညောငါတို့ကတော့ဘာလုပ်လို့မေးဖို့ပါလားဟာညောမင်းတို့ကလေးသားနဲ့မာလိုက်ကြကွာဒီမှာငါတို့ကတဆောင်းနဲ့နေလေလူချင်းချင်းမို့လို့မင်းတို့ငါတို့စီကခွင်ဖဲ့ပေးမလို့လားပေးရဟုတ်တယ်ဟာခွင်အေးလောက်သမောက်ကဘာခွင်လဲစေးခွင်စေးခွင်ပေါ့ဟာယောမယိုင်းလိုက်တာမယိုင်းလိုက်တာဟုတ်တယ်ငယ်ကြီးဟာချစ်လို့စတာပါကွာဒီမှာအဆောင်မှာဟိုကောင်နှကောင်လည်းမရှိတော့ဘူးကွာအဆောင်မှာအမြဲတမ်းရှိတာဆိုလို့မင်းတို့ငါတို့အမြဲတမ်းမြင်တွေ့နေကြတာအဲ့ဒါငါတို့နှကောင်မင်းတို့စီလာပြီးတော့ငင်းချမ်းကြီးလာယူတာအာဒီလိုလားအကျိုးဆုံးပါလေကွာအကျိုးဆုံးပါလေဟိုအခုတော့ကွာငါတို့လည်းဟိုခွင်ကောင်းကောင်းမရတာတော့ကြာပြီကွာဒါဆိုမင်းတို့ကဝင်ဝေးနေတာကိုအေးဗောကောင်းလိုက်တာအာယောယောဝင်ဝေးတယ်ဆိုဘာဖြစ်သွားပြီဘာဖြစ်သွားပြီလဲမင်းတို့အလုတ်ကဲဝင်နေဝေးကွာနေတာလားဒါတော့ပြောတာအဲ့ဒါလေးလေးပြောတော့အဲ့လိုပြောတာပဲကွာအေးအဲ့ခဏထားလိုက်ကွာငါမနှက်ပြန်ကြလို့ရှင်ငါတို့မှဝယ်လက်တယောက်ရှိတယ်ကွာအဲ့ဒါမင်းတို့မှရောင်းရမယ့်မြေခွက်တွေပါရှိငါတို့ပြောနော်ပွဲစားကတော့ထုံးစံတိုင်းပေါ့ကွာနော်ရတယ်ရှိတယ်နော်မင်းကမင်းဝင်လာတာအပိုင်နဲ့ချုပ်တာဟုတ်တယ်မှငါတို့ဘက်ကလည်းတော့အပိုင်ပဲအပိုင်ပဲဘာလဲအဘာလို့အပိုင်ပဲအပိုင်ပဲစီးပြီးတော့ပြီလားစီးတယ်နဲ့ပြောကြပါအညင်းနဲ့တော့ပြောနေတာဟာငါတို့ဝယ်လက်ကလုံးဝအပိုင်ပဲရေလုံးဝကြားရေလုံးဝသုံးတဲ့ဝယ်လက်ကွာရေသုံးကြမ်းတယ်ကွာရေသုံးကြမ်းတယ်အဲ့ဒါဆိုတော့ဖြစ်ပြီဗျာဖြစ်ပြီဒီမှာကွာဟဲ့ငါတို့ကကိုယ့်ရဲ့ပွဲစားလောကစားချင်းချင်းပဲကူညီရမှာပေါ့အရင်ကတော့ဟိုကောင်နှကောင်ရဲ့ပရိပခကြားထဲမှာတာငါတို့တွေညံ့နေတာအခုကငါတို့အလုံးဘော်ဘော်ကြီးဖြစ်ကုန်ပြီလေအာငါတို့ငြိမ်းချမ်းနေတာအေးစိတ်နေတော့ဒါပဲဒါပဲပြရပါပြရအဲ့တော့ရှိတ်လိုက်မယ်လားရှိတ်ရှိတ်ရှိတ်လိုက်ဒါလေးဒါလေးဒါလေးနားလေးနားလေးပြရပါပြရပါပြရတော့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 အခုပဲညံ့ညံ့ယူတယ်အခုပဲညံ့ဖြစ်နေမင်းတို့ကလေဟောငါတို့အကျင့်ပါလေဒီလိုပါလေကိုယ်ကျွန်တော်တို့ဒီနေရာကိုဘာလို့ခေါ်လာလဲ။ဟာဂျင်းကိုခေါ်လာမှတော့မင်းတို့ဂျင်းကစားကမ်းမျိုးပေါ့ကွာ။မင်းတို့ပဲဟိုတယ်ဦးစီးမယ်ဆို။ဟုတ်ဟိုတယ်ဦးစီးရနဲ့ဂျင်းကစားဘာဆိုင်လို့။ဟာဘာဆိုင်လား။မင်းတို့ရဲ့ဒီခွေးပြစ်တဲ့ဒုတ်လောက်ရှိတဲ့ခန္ဓာကိုယ်ဘော်ဒီလေးရင်းနဲ့ဟိုတယ်ဘလို့ဦးစီးမှာလဲ။ဟမ်။ကဲဦးမှာပြောမယ်ကွာ။ကဲဟိုတယ်မှာလာတဲ့ကတ်ဆယ်မှာချင်းချင်းမူးပြီးတော့ရံဖြစ်ကြရွေးဆိုတော့မင်းတို့ဘော်ဒီလေးနဲ့ဘလို့ဝင်ဆွဲမလဲ။ဟမ်။ဟုတ်အဲ့ဒါကျွန်တော်တို့ဝင်ဆွဲကြမလို့လေဟိုတယ်မှာဝေတာတွေလည်းရှိတယ်လုံခြုံရေးလည်းရှိတယ်သူတို့ဝင်ဆွဲမှာပေါ့။အော်မင်းတို့ခံနာရဆိုတဲ့ဝေတာတွေလည်းကြီးလာလို့လေအကုန်လုံးလူစင်မီမီရဲ့ကောင်းနေကြီးပဲ။ကိုကြီးကအဲ့ဒါဘာအရေးကြီးလဲဗျာ။ဟိုမှာကြော်ကြီးကိုလည်းကြည့်။ဟိုမှာကျွန်တော်ကိုလည်းကြည့်။အကုန်လုံးကရုပ်နေတယ်။ဟိုမှာဟိတ်ဆိုတာအားလုံးတိတ်သွားပြီ။မလို့ကြည့်ဘူး။နော်။မင်းတို့ကဟိုတယ်ကိုဦးစီးမဲ့ကောင်းနေလေ။ဘာပြော image ကကောင်းနေရမယ်နော်။ style နဲ့ line နဲ့ size နဲ့ guide နဲ့ small ဖြစ်အောင်နေနေရမှာပေါ့။အဲ့မှာဟိုတယ်ကပိုင်ရှင်နေဆိုပြီးလူရဲ့ shape ပေါ့။အော်။အ
အဲ့ဒါအကိုကြီးလက်တခါလဲဝင်စော့လေရှာလာမင်းတို့ပဲဟိုတယ်ဦးစီးမယ်ဆိုပြီးပြောထားလေမင်းတို့စော့ Let's play ဝဲကြည့်မယ်ကွာဝဲကြည့်မယ်မနေ့ကျရင်ဝဲကြည့်မယ်ဟုတ်ပြီလားဟာမနေ့ကျရင်ဝဲကြည့်လို့မရဘူးလေဒီနေ့စားရမှာရမှာဒီနေ့စားမှာဒီနေ့စားမှာဟောအချိန်လေးကြည့်ဦးနေမိုးကြုံနေပြီဘယ်လိုလုပ်တော့ဝဲလို့ရတော့မှာလဲဟောကိုကျော်ဒီနေ့ကဘာလဲမသိဘူးလားသိသားပဲအင်္ဂါလေဟာတော့ပြောနေရမဟုတ်ဘူးလေဒီနေ့က February 14ရက်နေ့ Valentine နေ့လေချောကလက်ကိုရေခဲတက်တာရမှာထည့်ထားတာကျွေးတော့အဲချောကလက်ကိုခွဲပဲကျွေးလိုက်တော့အာမလုံးနဲ့လေအဲချောကလက်ကိုစောစားမယ်နော်ကိုတော့ကျွေးကျွေးပါဦးမတ်တောင်ရနိုင်တာမဟုတ်ဘူးအော်ဘာလို့မညက်နိုင်အောင်ရက်ပြရက်ပြဓမ္မကြီးအာရရလားဟဲ့ရလား I'm so so tired let me take a breath let me take a breath What the hell is going on? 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 Shut up! It's not your business. No? You know, father, you don't have to change your video. I have to change your video. I don't think so. No? I'm not going to be able to do it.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  Okay. I'm not going to be able to do it. I'm not going to be able to do it. Hey. I'm not going to be able to do it.ဟိုငါတို့နှစ်ယောက်ကြောင်းအဆောင်မွေးနေတဲ့ဆင်ဟိုပိုးပိုးဆိုတောင်အကုန်သိတာလေအဲ့ပိုးပိုးကဟိုကေတီတို့တကယ်ချင်းလေကွာဟိုသူကနေအားလုံးပြောပြတယ်ဘယ်လိုလုပ်ဟာတော့ဟုတ်တယ်ကွာအဲ့ဆိုတော့ပြဿနာအကြီးကြီးတော့ဦးမှာဘယ်လိုလုပ်ကွာမင်းနဲ့ငါနဲ့အဲ့ဒီပိုးပိုးဆိုတဲ့တယောက်ကိုနှုတ်ပိတ်လိုက်မလားဟာမင်းကလေဟိုပြဿနာပိုကြီးကိုမှာဗောအဲ့ဒီကိစ္စကိုဟိုကိုတို့ကွာသူကနေရာတကာလိုက်ပြီးဒုက္ခတွေပေးနေတာအဲ့ဒီလူကြီးကိုနိုင်ငံခြားပြန်ရောက်သွားအောင်လို့ကိုတို့ကမောင်းထုတ်ချင်တာဟုတ်တယ်ဒါပဲဟင်းအဲ့ဒါနဲ့ကျမနဲ့ဘာဆိုင်လို့လဲဩဆိုင်နာဖို့မူရေငါပြောရမယ့်လက်ဖြစ်သွားပြီမင်းပြီးသွားပြီလေဆိုင်နာဖို့မူရေဆိုင်နာဖို့မူရေငါပြောပြီးသားမင်းတခြားကပြောကိုမောလေးနိုင်ငံနေအများကြီးရောက်ခုမှာပေါ့နော် Yeah of course အဲ့ဆိုရင်လေပင်လယ်ကမ်းခြေတွေကျူးနေအများကြီးရောက်ခုမှာပေါ့So many many bo mu ye. Kan na chong la bian ye le. I think maybe want to na chong bian. Ah mu. Ai lo ko mo a ma phit wa me. Jo so mo so nyang che chang ni ye jo ya jo ri phit cha. Tu mo ti be dai dai le dai kwe wen cha le pya na ri le pa. Lu le lu chwe nyang ye twin ha khou ya cha sha ya ta lwe chi ba. Lwe yin lwe yin lwe bi yin ba ri sa phin ma.就走莫走娘也讲你也就要就人皮家 Do up do up be be day day里带过问家里别在那里来吧路来路去娘也转好口也恰恰也得乱几吧乱也乱也乱比也把人杀骗嘛